แล้วรอดเดียวเทพบอกได้มาจ้าแค่นอเดียวลาเราไหมเอ้ยบอกไอ้ลูรอดูความเนี่ยทีมเจ้าเนี่ยไม่เฉยท่าเลยดิฉันดีเนี่ยไม่ดีเนี่ยหรอตู้เอ้ใส่บอลเลยมือดีตู้เอ้ใส่บอลเลยมือดีแต่แม่กูแบบก็รอกูกูเปลี่ยนใจได้ไหม 100% ดูความเนี่ยอามากันจะไปทำได้ทำไมพัลลูตัวกูจะรอ 100% เราไม่เปลี่ยนอยู่ทำไมโอเคมาวะทีเขาตัวลุยมาเราด้วยเอ้ยว่าสังนั้นเลยสิ่งที่ว่าตัวนี่สิ่งที่หายอะไรกูรู้กันแล้วกูตะคุบเสียตัวแกนี่สิ่งต่อมาเนาะรูปไปแกมันไม่ติดอยู่เลยเออเช่นเมื่อวันแล้วแค่มีชีวิตไม่รู้ที่เอายาวไว้AAPA Creation YouTube Channel မှာလူပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာသတင်းအကြောင်းအရာများနှင့်ခြားသောအစီအစဉ်ကောင်းများစွာကိုတင်ဆက်ပေးနေတာဖြစ်လို့ AAPA Creation YouTube Channel မှာတော်ညာများထည့်သွင်းလိုပါကဖုန်းနံပါတ် 0996598499 ကိုစက်တဲဆုံးဆန်းမိနေနိုင်ပါတယ်ရှင်ဒီကဲဒီကမှာတော့ဟောပါဘောခိုင်းဆက်တယောက်ကတပည့်လူယုံတယောက်ပါဟုတ်ပါတယ်ဟောပါဘောကျွန်တော်အဓိကမတွေ့ရကြရဆိုတာဂရောဘွဲလည်းမတက်ဖြစ်တာပါလေအဲ့ဒါအခုဂရောဘွဲပါညာအခုဒီကမှာပြန်တက်ဖြစ်တယ်ဒီကမှာမတက်ဖြစ်တာလေးနည်းကြာသွားပါလေအားကြောင့်မြေကြီးကတက်မဖြစ်တာပါဟုတ်ကဲ့ဟောအဲမပြတ်ဘူးကဟိုးအရင်လိုတော့မဟုတ်ဘူးပေါ့ငါဂျိုကြဂျိုကြရဲဖြစ်ပါတယ်ဟုတ်ကဲ့အဲဘယ်လိုလက်ခံရကြူရလဲဆိုတော့rider ကိုစုံမဖြစ်တာတခြားအောင်ပြီးတော့မပြုံးမလို့နှက်ဆက်တော့လေဒါကိုအသည့်တွေပဲရိုက်တာဆိုတော့လေရိုက်ဖြစ်တာပါဟုတ်ကဲ့အဲဘယ်လိုကောင်းလဲပုံနဲ့အံဝင်ဝင်ကြဖြစ်မဲ့နေရာမျိုးလေးဆိုဒီပြားနဲ့အများအားခေါ်ပေးတဲ့သူတွေကိုအားလုံးလည်းအများအောင်ကျေးဇူးတင်ပါတယ်လို့ဟောကိုဗစ်ကာလတော့ဘာလို့ပြီးတော့ငားလိုက်တာဆိုနှစ်နှစ်သုံးနှစ်လောက်တော့ရှိမှာပေါ့အဲ့တော့တော့စပိန်နေကြီးလိမ့်ပိန်စီးနေတယ်လေစပိန်စီးကလည်းရက်လည်းရက်လိုက်တော့ကျမ်းမာကြီးကထပောက်ဟိုနေတိုင်းအားကစားလုပ်နေလူတယောက်ကအားကစားရက်ပလိုက်တော့တိုင်ပတ်သွားအတိုင်းပတ်သွားပြီးတော့အခုနောက်ပိုင်းတော့ပြန်ရိုက်ဖြစ်နေပါတယ်ဆိုတော့ဟုတ်အဲပထမအစုတ်တဲ့ပိုးဝင်တယ်ပြောတာပဲဗျာဒါအဲ့ဆေးတွေတောက်လာမှီကျွန်တော်အရင်နှလုံးရောဂါပြန်ပြီးတော့ပေါ်ကျင်လို့ဖြစ်တာ heart beat မြန်တာတို့နှေးရာတို့တွေပြန်ဖြစ်တာဒါပေမဲ့အခုတော့ပြန်ကောင်းသွားပါပြီကောင်းတဲ့အနေထားဖြစ်သွားပြီပေါ့နော်နေ့ခိုင်းပိုက်တဲ့အရင်အရင်မောတာအခုမောတော့အဲ fight ဆိုတာအမှန်တော့ရှင်းမှာအကောင်က rider ရိုက်ချက်ပေါ်ပဲမူတည်ရဲ့ဗျာအဲသူတို့တင်ပေးတဲ့လူနဲ့ rider ရဲ့ရိုက်ချက်ပေါ်နဲ့ edit နဲ့ပေါ့အဲ့ဒီအပေါ်တွေမှာပဲသွားတာဆိုတော့ဒီဟိုဒီလောက်ကြီးအခက်ခဲမရှိပါဘူးတော့ဟိုပါပထမစေးတောက်တယ်စေးတောက်ပြီးတော့အခုကတော့ကျွန်တော်အဲ့လိုအိမ်မှာကိုယ့်အကူပေါ်တနိုင်တစ်ပိုင်းအားကစားလေးလုပ်ဖြစ်ပါတယ်ဟုတ်အဲ့ပေါ်ဒီအမှုပြရှင်နေဆိုတာကတော့ရှင်းပြရင်အရင်တော့ဒါတကယ်ဟိုဘယ်လိုပေါ့လဲပို့အိမ်ရလူတွေထက်တောင်ပို့ပြီးတော့တွေးပြတဲ့လူတွေလေဒါကိုယ့်ရဲ့ဟောပါဒုတိယမိသားစုပါလားဒီမိသားစုတွေပြန်တွေ့တော့လဲရှင်းပြောရင်10နှစ်လောက်တော့ဟိုစိတ်ကပြန်ငယ်သွားတာပေါ့ဟုတ်ကဲ့အဲရိုက်ချင်ပါတယ်တရုတ်ဆောင်ပိုင်းကတော့ဘယ်ပိုင်းမဲခေါ်ရိုက်ခေါ်ရိုက်ဟိုကင်မရာရှေ့ကိုရောက်နေရရင်ပြောနေရလေးဟောပြီးကြတယ်ဒါဘယ်လိုဖြစ်ဖြစ်ကိုမှမပြပြီးကျွန်တော်စပိန်စီးလုံးအောင်ဆိုဒီညနာအကာရရောအုတ်ထုတ်ရောမျက်မှန်ရောနဲ့အဲ့ဒါဆိုလဲဆိုင်းဆိုင်းတွေပါရဝင်လိုက်ကျွန်တော်အတန်ကြရတယ်အခုလည်းအတန်ကြီးကိုသိနေတယ်ดูแลได้บาญาเนี่ยยกชินได้อ่ะมะล่ะဆိုเออไอ้โหลปริศัทเนี่ยตะเกเอโฉบออกมาเลยพี่รอตรุตะเกซวยลั้นมีอาไปเกเรตัวเดียวกูทีนี้ยกกูเฉยที่ตื้นอาไปนี่เลยแล้วพี่รอจนเอาเป่งว่าတော့ตึกอาไม่เอาวะครับกูเปลี่ยนว่าอ๋อลงบาผิดเนี่ยผิดเลยวะทําไมดาแล้วอนิทาตะคู่อย่าคณะเป่งน่ะขึ้นมาวะพี่เองเนาะเปลี่ยนปี่ละมาวะโอเคฮะบาบอดีอโจยะละคันละดาปริศัทมันเนี่ยแหละปาเลยพี่รอจนစာဝင်နေပါညာအကုန်လုံးဒီလေကျွန်တော်အဓိက main stand ကျွန်တော်ဒီအမှုပြညာလုပ်ဘူးအဲ့လိုပေါ့ဒါပေမဲ့ဒီအလုပ်ကလည်းကျွန်တော်အပေါ်ကကျွန်တော်ပဲသူ့ကိုတိတက်ခဲ့လို့လားသူကပဲကျွန်တော်ပြန်တိတက်တာလားတော့မသိဘူးလို့ခေါင်းလဲဈားထဲမှာအကြာကြီးကားမရိုက်ဖြစ်ဘူးဆိုရင်တော့ကိုယ့်အကူတတ်မှတ်ထားတဲ့ budget လေးရှိရဗျာဟိုဘယ်နည်းဘယ်နည်းဆိုတော့ငါဘဏ်အပ္ပစံထုတ်ရမယ်ဆိုဒါပေမဲ့အဲ့လိုရက်နီးလာပြီဆိုရင်ကျွန်တော်ကားရဲ့ဟိုနှမ်းချိတ်တာလေးနဲ့ပြန်ပြန်တိုးတယ်အဲ့တော့မလို့အရင်ဘာကကျွန်တော်ပတ်စံမထုတ်ပါဘူးလေအဲ့လိုမျိုးဟုတ်တယ်ဟုတ်တယ်ကျွန်တော်ကအဲ့စုလာစောင်းတာကိုအများပါပြောပြီးကျွန်တော်ကပတ်စံနေမဟုတ်ပြကျွန်တော်ပစ္စည်းတွေလည်းစုပစ္စည်းတွေစုရတာလေကျွန်တော်မှလွန်ခဲ့20လောက်ကအဲ့လိုတံခိုးထားပြီးတင်ထားတယ်ဟိုသူများရင်မြန်မာတံခိုးမရှိဘူးဒါပေမဲ့ကျွန်တော်တို့တံခိုးရှိရတယ်လေကျွန်တော်ကတင်ထားတဲ့အကျင့်ရှိရတယ်အဲ့လိုမျိုးပေါ့ဟိုပတ်စံဆိုလည်းအဲ့လိုပဲကျွန်တော်ကကျန်အခုခင်မကောင်းလို့ဒါတစ်ခါလေကြဂန်ကရက်တွေပိုင်းနဲ့ထုတ်မရမှာဆိုလို့ဒါအိမ်မှာစတန်ဘိုက်တစ်ခါလေထားတာအရင်ခေကောင်းတော့ဆိုကျွန်တော်ရတာနဲ့ဘာနဲ့ပြစ်ထည့်တာလဲလက်ထဲရှိရင်လွယ်လွယ်သုံးပြတယ်လေ
ဘာနဲ့ကြတော့ဘာငါသွားထုတ်အောင်မယ်ဘာညာအဲ့ဒါကြီးတွေးပြီးတော့မထုတ်ပြတော့ဘယ်လိုလဲအဲ့ဒါကတော့ဘယ်လိုပြောရမလဲအဲသူများအကြောင်းကြလည်းပြောရခက်တယ်ဗျာကျွန်တော်စိတ်ကတော့ကျွန်တော်ကပြီးတော့ကျွန်တော်အိမ်လေးကိုကျွန်တော်အရန်ချစ်တာအိမ်ဆိုတာအိမ်မှာရှိတဲ့လူတွေနဲ့မဆိုင်တော့အိမ်ကိုချစ်တာကျွန်တော်ကအလုပ်ပြင်းကျွန်တော်အိမ်မဲ့ပြန်နေတာအဲ့လိုနောက်ဆုံးရှင်းပြောရင်ဟိုတကယ်ချင်းနဲ့ဆိုင်ထိုင်လေဟိုလမ်းကြုံလို့ပြန်ရင်းနဲ့အတူတူထိုင်မယ်ဆိုခဏထိုင်ရပြီးရင်ကျွန်တော်အိမ်မဲ့ပြန်အိမ်မဲ့ပြေးတာနောက်ဆုံးအပြင်မှာကျွန်တော်ဘာစားစားဘာတောက်တောက်အနည်းဆုံးအိမ်ရောက်ရင်ကျွန်တော်အိမ်ကထမင်းနဲ့ကျဲဥရော်လေးတော့ကျွန်တော်စားလိုက်ရမှာကျွန်တော်အချိန်နဲ့အဲလိုမျိုးပေါ့နော်အဓိကတော့အိမ်ချစ်တဲ့ပြဿနာကြောင့်ပါတော့အဲ့ဒါကြောင့်စုမိစောင်းမိရပါတော့နော်ဟုတ်အဲအဲ့လိုကြီးရလဲတခါတခါကြလဲကြိုက်တယ်ပဲကြိုက်တယ်ဆိုတာလေတိတ်ဆိတ်ဘာမှမကြားပဲကွက်ကွန်ကြီးနဲ့ကတခါလေးကောင်းတယ်ဒါပေမဲ့အရန်ကြာလာပြန်တော့လေလုံးလေးဖြစ်လာလုံးလေးဖြစ်လာတော့အပြင်ပြန်ထွက်တဲ့ခါကျတခါလေးကနည်းနည်း match မဖြစ်တော့ဘာလို့ကွာဒီအပြင်လူနဲ့မတွေ့ရကြာသွားတာကားဝိုင်းကြအဲ့ဒါကို live မြင်အောင်လည်းပြန်ပြန်ကြိုးစားရတယ်။အဲကားဝယ်ရောင်းလေးတစ်ခါလေးလုပ်ဖြစ်တယ်။သူများကားလေးတွေဘက်ကအားချောင်းကြီးပြောလိုက်တာတွေကပွဲတွေတက်တယ်ွားတယ်ဒါမျိုးလေးပေါ့။အဲအဲ့လိုပါပဲသူကနေသူတော့လက်ပတ်နေဟုတ်တော့ဟုတ်နေ။လက်တော်တော့တယောက်တည်းပေါ့ဒါပေမဲ့မကြခင်တော့တယောက်လာတော့မယ်။လက်တွဲပေါ့လက်တွဲပေါ့တယောက်။လက်တွဲပေါ့တယောက်လာတော့မယ်။အေးပေါ့အဲ့လိုတော့ဘယ်ခံလဲခင်မင်းကျန်းနဲ့ရွေးချယ်ထားတာပဲရေရှည်တည်မြဲမတည်မြဲရတော့ဒါသူ့ရဲ့စိတ်ပေါ်လဲမူပြီးဒီလိုကိုယ့်ရဲ့စိတ်ပေါ်လဲမူပြီးဒါပေမဲ့ကိုယ့်ဘက်ကတော့သူ့ကိုပြောနေကြတိုင်းပါပဲ 100% ဒီလိုဖောင်းလဲအမကညက်ပေးထားပြီးသားဒါပေမဲ့တစ်ဖက်လူအတွက်ကိုကြတော့ 100% တော့မပြောရဲဘူးဒါပေမဲ့ okay ပါပါဒီတစ်ခေါက်တော့လူရင်းမှားလောက်တော့အေးဘောစောင်းလာလေရှိနေဘောတာဒီရှိတဲ့ဟာတွေကလည်းကိုတကယ်လို့ဟိုတစ်ခုဖြစ်သွားခဲ့ပြီးရှိတော့ဘောเนาะဘုသူ့ပေးခဲ့ရမှန်းမသိဘူးလေအဲ့တော့ရှင်းပြောရင်လက်ခံပြီးရှိဝင်မဲ့လူတယောက်ရပါပြီအဲ့လိုမှမပါဘူးကိုဘယ်လောက်ထိသိကြီးခံနိုင်လဲကိုဘယ်လောက်ထိလူကောင်းလဲသူ့ဘောကျင်နာနိုင်လဲပြီးတော့ဘဝမှာသူ့ကိုရိုးဝါနိုင်လားဒီစိတ်တွေအများကြီးအခြေခံပြီးတော့မှရွေးချယ်ထားတယ်အဲ့တော့မမှားတော့ပါဘူးဟုတ်APA Creation YouTube Channel မှာအမှုပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာသတင်းအကြောင်းများများနဲ့အခြားသောစီစဉ်ကောင်းများစွာကိုတင်ဆက်ပေးနေတာမို့ Subscribe လေးလုပ်ထားပေးဖို့မမေ့ကြပါနဲ့ဦးနော်။